Ai, minha bonitinha, Maldes. A ti tiene para GFT, de ma poca bella really, va bene. Solo ti cavo a pone se ci me, po, no? Ai, solo e che ma sho a tutto la pigiama, no? Obi, ci ben alla pale solo. Po, no, ma ci hanno mette ca taiyaki la, takoyaki la, sukiyaki la, okonomiyaki la. ဆိုတော့အဲ့မှာကမင်းသားတို့မတီလောက်ဘူးပေါ့နော်တီလောက်မှာကနံပါတ်1နဲ့3နဲ့ပေါ့နော်တာကိုယာကီကတော့မြန်မာမှာလဲဝယ်လို့ရတယ်ပေါ့နော်ခြေပွဲလုံးကျော်ပြောတယ်စုကီယာကီကတော့စုကီယာကီပေါ့နော်အမေသားဟောပေါ့လို့ပြောမလားအမေသားရဲ့အရွက်တည်းပါတဲ့စုပ်လည်းပါတဲ့ဥစားဟောစုကီယာကီလို့ပြောတယ်တာယာကီနဲ့အိုကိုနမီယာကီကိုရှာကြည့်ရတာယာကီကတော့ဘယ်လိုပြောမလဲဆိုပြီးကပြလိုက်တာပေါ့နော်တော့၅ပုံစံဒီမှာအဓိကပန်အိမ်မုံမှာပဲငါးပုံစံလေးကိုအထဲမှာကလိုမျိုးပဲလို့ပြီးရင် cheese တွေပါလေပေါ့နော်ထည့်ပြီးတော့လုပ်ထားတဲ့ဟာကိုတာယာကီလို့ပြောတယ်ပေါ့နော်ဆိုတာလေးရှိမယ်ပြီးရင်နောက်တစ်ခုအဆနပြောတယ်အိုကိုနိုမီယာကီဆိုတာကျတော့ဆောစောပုံပြောတာပေါ့နော်အိုကိုနိုမီယာကီဆိုတာကပန်ကိတ်ကိုမှအထဲကတစားပလာတွေနဲ့ဒီမယ်ယိုနီးစ်တွေနဲ့ပေါ့နော်စံတာတဲ့ဟာကိုအိုကိုနိုမီယာကီလို့ပြောတယ်။အဲ့ဆိုနံပါတ်1ရဲ့အဖြေကနံပါတ်4ဖြစ်သွားလိမ့်မယ်နော်။အဖြေကနံပါတ်4ပါ။ဟုတ်ပြီဆွမ်းမဆန်အဲ့ဒါကိုမှထပ်ပြီးပြအောင်မယ်။ဘာလဲဆိုတော့စကီယာကီနဲ့တာကိုယာကီပေါ့နော်။ဒါကတိတ်ပြီးတော့မြင်လေးမရှိတဲ့သူတွေအတွက်ပြောလိုက်မယ်နော်။စကီယာကီ။စကီယာကီရတဲ့ပုံမှန်ကတော့အမေသားကိုအမေသားနဲ့ဒီလိုမျိုးအရွက်တွေနဲ့ပေါ့နော်။ဆူအဟင်းရလဲပါတဲ့ဟာမျိုးစုကီယာကီလို့ပြောမယ်ဟော့ပေါ့လို့ပြောမလားပေါ့နော်အဲ့လိုမျိုးသုံးလို့ရမယ်ပြီးရင်နောက်တစ်ခုကကျတော့တာကိုယာကီတာကိုယာကီကကျတော့ရွှေအလုံးလေးပေါ့နော်ရေပွဲအထက်မှာရေပွဲပါတယ်ရေပွဲလုံးကျော်လေးပြီးရင်ဒီအပေါ်ကဒီငါချောက်လို့ပြောမလားအဲ့ဒီဟာလေးကိုလုံးဝပပလေးဖြူတာပေါ့နော်အဲ့ဒါကိုတာကိုယာကီလို့ပြောမယ်ဂျပန်မှာရှိတဲ့တာကိုယာကီအနက်အရင်ပြင်းတယ်ပြီးအရသာလည်းတော်တော်ပြင်းတယ်ပေါ့နော်မြန်မာကဟာနဲ့လုံးဝမတူအကောင်တော့မစားနိုင်ဘူးကွာနော်ဟုတ်ပြီအဲ့ဆိုတော့ဒီအဖြစ်နံပါတ်1ကဘာဖြစ်မလဲဆိုတော့အိုကိုနိုမီယာကီဖြစ်မယ်နော်အိုကိုနိုမီယာကီဆိုတာဒီလိုမျိုးပန်ကိတ်ကိုမှဒီဇာပလာလေးထည့်ပြီးတော့လုပ်ထားတဲ့အမျိုးနံပါတ်2ကိုသွားရအောင်နော်နံပါတ်1ကဒီမှာရင်နွေးတွေလောင်ချနေပါတယ်ဘာလို့ရင်နွေးလို့ပြောရလဲဆိုတော့ဒီမှာကြည့်လိုက်အငွေ့ထွက်နေမြင်လားဟုတ်ပြီနော်ဆိုတော့ကြည့်ရနံပါတ်1ကကိုအိုဒီလားရှီအိုလားအိုယူလားချောယူလားအဖြစ်ကနံပါတ်3မှာအိုယူဆိုတာရင်နွေးပေါ့နော်အိုကိုရီးယားရေခဲလीเนาะရေခဲကိုပြောတယ်ရှီယိုကစာချောယူကပေးငံများရေးဒါမနော်ဟာယောပြီးနောက်တစ်ခုနံပါတ်3ဆက်သွားရအောင်ပါနံပါတ်3ကကျတော့ဒါဘာလို့နေရလဲဆိုတော့တူနဲ့ဘာလို့နေရလဲတူမျိုးတူမပြထားတွေ့လားပုံဝင်ကြည့်ပြီးပါရှင်ဒါဘာလဲဆိုတော့ဆုံးဖြတ်ရတာဖြစ်တာကြောင့်မလို့ပုံလေးကဘာကိုပြောချင်လဲဆိုတာပါရှီတို့ကတေချာချာလေးစဉ်းစားတတ်ဖို့လိုမယ်ပြောတယ်မှာတူလေးနဲ့လုံနေမလားအဲ့တော့ဒါမှွေနေရပါဟုတ်တယ်မလားနံပါတ်1ကအီတာမဲဒူလားကဲဒူလာမာဇဲဒူလာနော်ဇဲဒူလာဒီကနံပါတ်3ဖြစ်ပါတယ်မာဇဲဒူမာဇဲဒူဆိုတာရုံးမွေရဲဆိုတဲ့အဓိပ္ပာယ်ဒီနံပါတ်2နဲ့အထက်တစ်ခုမွေနေရပါတော့အီတာမဲဒူကချက်တာကွာစကဲဒူကကြတော့ရှုကဥမာအရှုဆူရှိစားတဲ့ခါမှာပဲငံပြားရည်နဲ့ပဲငံပြားရည်ကိုဆူရှိနဲ့မတို့ဘူးလားတို့တယ်အဲ့ဒါကိုစကဲဒူလို့ပြောလို့ရတယ်စကဲဒူပြောမယ်ဒီမှာလို့ပြောမယ်ဆိုတော့တို့တယ်လို့ပြောလိုက်မယ်တူတယ်ပေါ့ပြီးရင်နောက်တစ်ခုကကျနော်ဆဲဒူကကျတင်တာပေါ့နော်တင်တာဆိုဥမာဆူရှိဆိုရင်ပါရှင်ထမင်းပေါ်မှာငါးကိုတင်တယ်ဟုတ်တယ်မလားအပေါ်ကိုတင်လိုက်တဲ့အခါမှာနော်ဆဲဒူပြောတယ်ပေါ့နော်ဆိုဒီနေရာမှာတော့ပါရှင်တို့ကဒါမှွေရဖြစ်တာကြောင့်မလို့မာဆဲဒူနဲ့သွားလိုက်မယ်နော်အဲ့တော့ပြီးနောက်တစ်ခုနံပါတ်4နံပါတ်4ကကျသူကဒီထက်မှာသူတို့မှာအဆက်ဆက်လေးပြတာဆိုမရှိရလားရှိလားမရှိလို့ပေါ့ဟုတ်တယ်မလားမရှိလို့ပြတာပေါ့ဆိုဒီမှာကြည့်အောင်ပါနံပါတ်1ကနာရဲဒူလားနာခုနာဒူလားအာနာရဲဒူလားဥမာရဲဒူလားဆိုအဖြစ်ကနံပါတ်2ဖြစ်ပါတယ်နာကူနာဒူနာကူနာဒူဆိုတာကုံသွားတယ်လို့မရှိတော့ဘူးဆိုတဲ့အသေးပေမျိုးပေါ့နော်နာရဲဒူကကျတော့ဘရှုကကျင့်သားရတယ်အသားကျတယ်ဥမာလူသုံးလဲဆိုရှင်ဂေါတိုနိနာရဲဒူအလုံးနဲ့အသားကျလာတယ်နီဟွန်နိုဆေကာဆိုနိနာရဲဒူဂျပန်ရဲ့နေထိုင်မှုနဲ့ကျင့်သားရလာအဲ့လိုမျိုးပြောချင်တဲ့အခါမှာနာရဲဒူလို့သုံးပါတယ်နောက်တစ်ခုကဟာနာရဲဒူဟာနာရဲဒူဆိုတာကျတော့ဘရှုဝေးကွာသွားတာဝေးကွာသွားတာနော်အမဟောတော့ဘာရှိဆိုရင်မမိဘတွေနဲ့ဝေးကွာပြီးတော့ဒီရောက်လာဆိုရင်အိုယာနီဟာနာတဲ့ပေါ့နော်အဲ့လိုမျိုးတုံးလို့ရတယ်နော်
ပြီးရင်နောက်တစ်ခုကကျတော့ဥမာရဲလူကကျတော့မွေးတာဒါတော့ဆိုင်းတော့ပေါ့နော်ဟုတ်ပြီနောက်တစ်ခုတော့အမနံပါတ်5နံပါတ်5ကကျတော့ဒီမှာသူကဘာလဲဆိုတော့မေကွန်းနေဟုတ်ပြီနော်ခေါင်းနေရှုပ်နေပြောမှာဟုတ်ပြီနော်အဲ့ဒါမှကြည့်အောင်ဝါခါရနိုင်လားဝါခါရုလားလူရဲနိုင်လားလူရဲရုလားဒါတော့ဖြည့်ရှိရှိလေးပဲနံပါတ်1ပါအဖေကဝါကာရနိုင်နားမလည်လို့သူကဒီမှာလေ question mark တွေပြနေတယ်နော်။ဝါကာတုကတော့နားလည်တယ်။နူရဲနိုင်ဆိုတာကျတော့ဘာလဲ။နူရဲတုကစို့တာကိုပြောတယ်ပေါ့နော်။နူရဲနိုင်ဆိုတော့မစို့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်သွားလိမ့်မယ်။နူရဲတုကတော့စို့တယ်။ဒါမနော်။နောက်တစ်ခုနံပါတ်6။နံပါတ်6ကဒီမှာဗိုင်းလေးဆို copy set ကြည့်ပေါ့နော်ဂျပန်မှာ copy set ။အဲ့မှာ coin လေးထည့်ပြီးတော့ကိုယ့်ကို copy လုပ်လို့ရတယ်ပေါ့နော်။နံပါတ်1ကဒီမှာ copy လား။ကိုရာတာကိုတူကိုပီဆိုတော့မင်းကကိုစမနံပါတ်1ကကိုဟီဖြစ်တယ်နော်ကိုဟီဆိုတော့ဒါကော်ပီဆိုတော့အဖေရဲ့နံပါတ်4ဖြစ်ပါတယ်ကိုဟီလည်းမဟုတ်ဘူးကိုလာလည်းမဟုတ်ဘူးကိုတူကကိုအင်းညီပါလीနော်အဖေရဲ့နံပါတ်4ပါကော်ပီနော်ဟာဘီနောက်တစ်ခုနံပါတ်ကျော်လိုက်ရတော့မကျော်ဘူးနော်ကွန်ဟုတ်ပြီနံပါတ်ကွန်ကတော့ဘာလို့လုံးနေလဲဆိုတော့ဒါကစာပဲစာတန်းတွေကိုလုံးနေလीနော်စာရွက်စာတန်းနဲ့တိန်းနေလားဘာလဲမသိမကြည့်အောင်ဒီယောဒီလာဂျောဟိုလာရှော့ကူဂျီလာရှီလျောလာဒါစာရွက်စာတန်းနေဒါကုမ္ပဏီမှာပဲဖြစ်မှာပေါ့ဟုတ်တယ်မလားဆိုတော့အဖေရဲ့နံပါတ်4ပါရှီလျောစာရွက်စာတန်းယောဒီယဟင်းကိုပြောတယ်ဂျောဟိုကကြတော့ information ပြောတယ်အချက်လက်တွေပြောနော်ဂျောဟိုအချက်လက် information data တွေပြောတယ်ရှော့ကူဂျီကကြတော့ထမင်းစားတာလीနော်အဲ့ပြီးနောက်ခုနံပါတ်8နံပါတ်8ကကြတော့ကားထဲမှာဒီမှာစီးနေရချွေး electron နေပြီလားမသိရာစီနေပေါ့နော်မကြည့်အောင်ခိုမီမတ်စ်လားစကီမတ်စ်လားနော်မီမတ်စ်လားခါဒီမတ်စ်လားဆိုတော့ကားထဲမှာဒီမှာမဖြစ်နေလို့သူကဒီမှာချွေးဒီမှာညမပြောတဲ့ပုံစံပေါက်နေရတယ်ကားကြက်နေလို့ပေါ့တယ်မလားဒီမှာလေးမကြည့်လိုက်ကားတွေပိတ်နေလीနော်အဲကြောင့်မလို့သူကခိုမီမတ်စ်ဖြစ်တယ်နော်အဖေကနံပါတ်1ပါခိုမီမတ်စ်ကကြက်တယ်လူတွေကြက်တာလည်းပြောလို့ရတယ်ကားတွေကြက်တာလည်းပြောလို့ရတယ်ပေါ့နော်ပြီးတော့ကနံပါတ်2ကကြစကီမတ်စ်စကီမာချောင်းတာချောင်းတာဆိုဒီမှာလမ်းမဆိုလမ်းရှင်းနေဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်။ဒီမှာလမ်းမရှင်းဘူးဒီမှာလူတွေကြက်နေမြင်လား။ဟုတ်ပြီနောက်တစ်ခုနံပါတ်3က normi mask ကကြတောက်တာ။ cardi mask ကကြတော့ cardi 2ပေါ့နော် cardi mask ကကြတော့ချီတာပေါ့နော်သူများစီကအဲသူများစီကနေကိုကချီတဲ့အခါမှာ cardi mask ကိုတော့မယ်။ကိုကနေပြန်ပြီးချေပေးတဲ့အခါမှာ khashi mask ကိုတော့မယ်နော်။ဟုတ်ပြီနောက်တစ်ခုနံပါတ်9နံပါတ်9ကကြတော့ဘာရှိတာပါလဲဆိုဒီမှာနှာရည်ချီနေရတယ်နော်။ခါနှာရည်ချီနေဟုတ်ပြီ။အကြံမို့စမတဲ့တာအချောင်းဆိုးနေဖြစ်လေဟုတ်တယ်မလားဆိုတော့ဗဇက်ကိုအုပ်ထားဆိုအာနာမီဇူအာနာမီဇူလာဆက်ကီလာနေစလာဘန်ပီဘန်ပီဘန်ပီဆိုဖီးယားနံပါတ်နှစ်ပါဆက်ကီဆက်ကီအချောင်းဆိုးရလीအချောင်းဆိုးတဲ့ခါမှာယူဆက်ကီကိုဒဲဒူလို့တောင်းလို့ရတယ်ဆက်ကီကိုရှီမားဆိုလို့တောင်းမယ်ထင်တယ်နော်ဟုတ်ပြီနံပါတ်၁ကကြတော့ဟာနာမီဇူဟာနာမီဇူဆိုရကြတော့ဟာနာကနှာခေါင်းမီဇူကရေဆိုတော့ဟာနာမီဇူဆိုတော့နာယူပြောတယ်ပေါ့နော်ဆက်ကီယာရဆိုတာပြောတယ်အချောင်းဆိုတာနေဆုကအဖျားပေါ့နော်အဖျားရှိတာခါစဲကြပါရှို့ရိုးရိုးကအေးမိနာစီချောင်းဆိုးလောက်ပဲဆိုရင်ဒါကခါစဲတယ်ပြောနေဆုကြတော့ပါရှို့အခုချိန်မှာမြင့်တက်လာတာပြောတယ်ဘမ်ပီဘမ်ပီတွေမတင်မှတာပါဒါက1ပိတ်တာပြောနော်ဘမ်ပီက1ပိတ်တာဟုတ်ပြီနောက်တစ်ခုနံပါတ်30နံပါတ်30ကဒီမှာသူဘာဖြစ်နေလဲဆိုခေါင်းကိုက်နေတာပေါ့ဟုတ်တယ်မလားဆိုတော့ဒါပါခန်းကြီးတွေလေခန်းကြီးတွေမသိရင်တော့ဒီညမှာတော့မရတော့မရအောင်နော်ဆိုတော့ဤတိုင်းဟုတ်ပြီဘာတွေဤတိုင်းလဲဆိုတော့အိုဝနကပါနော်ဒါကဝနကခန်းကြီးပါဝနကကဤတိုင်းဘိုင်နာတယ်နံပါတ်2ကကျတော့ခတာကဤတိုင်းခတာဆိုပကုံးပကုံးနာတယ်နံပါတ်3ကကျတော့ဒါကခအိုပါနော်ခအိုနဲ့အတာမနဲ့အဆက်30အချောင်းလေး3ချောင်းပါနေတာခအိုပေါ့နော်ခအိုကဤတိုင်းဆိုမျက်နှာနာရလို့တော့မရှိဘူးနော်နံပါတ်4ပါအဖေကအတမကဣတိုက်ကောင်းကြိုက်တယ်ကောင်းနာတယ်ဆိုတဲ့အသေးပြမယ်နော်။ဟုတ်ပြီနောက်တစ်ခုနံပါတ်7ကကြတော့ဒီမှာတရက်တွေတောက်ပြီးတော့မပါပြင်းလားမူးနေလားမလဲ။ဆိုကြဟာကိကေကာဇေရှောက်ကူယောကူကနိုင်ပြေနာကပုစကာယိုယ်။ဆိုအဲ့ဒီမှာမင်းဆန်တို့တည်တာကခါဇဲတည်ရအေးမြတာအေးမြတာလားမဟုတ်ဘူးလေအရက်ပလင်းနေပြတယ်ဆိုအေးမြမောပေးလိုက်ရှောက်ကူယောကူကနိုင်လေကြာဘူးလားပါလေရှောက်ကူယောကူကနိုင်ဆိုစားကျင်တော့ရှင်နေမရှိတာဒါလည်းဖြစ်နိုင်လားဆိုတော့မဖြစ်နိုင်ဘာလို့လဲဆိုတော့အရက်ပလင်းနေပြတာဆိုရှောက်ကူယောကူကနိုင်နေမဆိုင်ဘူးနော်အကြောင်းလို့ပြလိုက်မယ်နံပါတ်1ကဟာခိခေဆိုတာလေကြာဘူးလားပါဟာခိခေဆိုအန်ဂျင်စိတ်ဖြစ်တာဟာခိခေဝိုရှိမတ်လို့သုံးတယ်အဲ့ဆိုတော့နံပါတ်1ကလည်းမဖြစ်နိုင်အဖြစ်နံပါတ်4ပါပုစကယောပု
ဘစကစားနေရဲ့ယောဂီဆောင်မူလားနှစ်ရက်ဆက်တိုက်မူလားဆိုတာမဖြစ်နိုင်ရလေအယက်နာကြတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ရနံပါတ်4ပါအယက်နာကြခြင်းဖစ်စကယောဂီဆိုမြန်ဆန်တော့မကအယက်တောက်လိုက်တယ်ညနဲ့ညမှာမူတယ်မနေ့ကပြန်ပြီးတော့ပုံမှန်တိုင်းနေတယ်ဆိုတာရိုးရိုးပဲကွာတညမူသွားပြီးသွားဒါပေမဲ့နောက်တစ်ရက်မှာထပ်ပြီးတော့ပါဟုတ်တယ်မလားနေလို့မကောင်းဘူးမူတယ်ဆိုရင်ဒါဖစ်စကယောဂီလို့ပြောလို့ရရပါတော့ဖစ်စကယောဂီအဲ့ဒီနောက်တစ်ခုတောင်မင်းနံပါတ်စနစ်စကယောဤစမအဲ့လိုမျိုးတော့အရှင်ကြောင်းပါလေအဲ့လိုမျိုးခဏခဏရှိတယ်ပေါ့နော်နစကရှိအဲ့ဒီစနစ်ကကြပါလဲဆိုတော့ဒီမှာသူကပတ်စံရည်လေးပါဖြစ်နေတယ်ဆိုတော့မိတာပေါ့နော်တနမတ်ကဒီမှာကိုဝါရဲဒူလာဝါစုရဲဒူလာခါခါဒူလာဟာရှိဒူလာဆိုတော့ဖီးယမိတာဆိုတော့နံပါတ်1ပါဝါစုရဲဒူကိုဝါရဲဒူဆိုတာကြကျိုးပဲ့သွားတာကိုပြောတယ်ပေါ့နော်ကိုဝါရဲဒူကျိုးပဲ့တယ်ပျက်စီးသွားတယ်ပြန်တော့ကခခါရူကကြည်ကန်းကခခါရူအချိန်ကြာတယ်အချိန်ကြီးကုန်ကြတယ်ပြန်တော့ကဒန်ဝါကခခါရူဆိုရင်ဖုံးဆက်သူများကနေကိုယ်စီကိုဆက်လာတဲ့အခါမှာဒန်ဝါကခခါရူလို့တုံးလို့ရတယ်ဟာရှိရူကတော့ပြေးတာလीနော်ဟာရှိရူကပြေးတာပါနောက်တစ်ခုဂျူဆန်ဂျူဆန်ကကြတာဘာလုပ်နေရလဲဆိုသူကဘာလုပ်နေရလဲဆူတောင်းနေရလဲဟုတ်တယ်မလားဒါကခရီးမှာဆူတောင်းနေအဲ့ဆိုကြည်အောင်ပါအိုအီနိုဒီလာမာစရီလာကွန်ဒိုလာချော့ဒိုလာအဲ့မှာမြန်ဆန်တရားဘာလဲဆိုတာမသိရင်တော့မှအွန်းတို့ကအားကစားလုပ်တာဒါအားကစားလုပ်နေပုံပေါက်လားမပေါက်နော်ချော်တိုးဆိုတာကြောင့်ယူကလေးလာရေးတာကွာကာလီယိုဂရဖီလေ့ကျင့်တာပြောကွာလေးလာရေးတယ်ကမဆိုင်ဘူးမဆူတီပွဲတော့လို့ပြောအောင်လဲဒါကသူ့ရဲ့ဒီမှာလीဒါလည်းအိပ်ပဲမရှိဘူးနော်အဖြစ်နံပါတ်1ပါအိုအီနိုဒီဆူတောင်းနေနော်အဲ့တော့တခြားဘာသာတစ်ခုခုအကြောင်းရေးတာပုံပေါ်အောင်လို့ဒီလိုမျိုးတော့မှဒီပုံစံလေးဆွဲထားနေမှာပေါ့နော်ဟုတ်ပြီဂျူယွန်းသွားရအောင်မဂျူယွန်းကကြွတဲ့တော့ဗာလဲဆိုတော့ဒီနေ့ပြထားတဲ့တော့ဗာလဲဆိုတော့လဲကြအောင်နော်ဆိုတော့노도라카타라히타이라하나라ဆိုတော့ PN နံပါတ်1ပါ노도ဆိုတော့카타ကပခုံး히타이ဆိုတာနဖူးကိုပြောတယ်하나ကတော့ဝင်နှာခေါင်하나ကနှာခေါင်နော်ဒီနေ့မှာတော့ခန္ဓာကိုယ်စိတ်ပိုင်းဖြစ်တာကြောင့်မလို့ပန်းဆိုတာမဖြစ်နိုင်ဘူးနော်하나ကနှာခေါင်하나ဆိုရင်တော့ပန်း하나ဆိုရင်နှာခေါင်အင်တိုနီရှင်းလေးကွဲသေးတယ်ဟုတ်ပြီနောက်ခုနံပါတ်15ကကြာတော့ပါလဲဆိုဒီမှာသူကဒီမှာအပူချိန်38တောင်ရှိတယ်ဒါဘာဖြစ်နေလဲဆိုသူကအေးမိတာဆိုတာထက်နေဆုဖြစ်နေအဖျားရှိတာဖြစ်နေနော်ဆိုနံပါတ်1ကခါဇဲလာနေဆုလာဆက်ကီလာဂေရီလာဆိုတော့အဖျားနံပါတ်1ဖြစ်လိမ့်မယ်နေဆုဘာလို့ရှိပြောတယ်ခါဇဲဆိုတာကြတော့နာစီချောင်းစုလောက်ပဲဟိုအပူချိန်မရှိအပူချိန်ရှိတယ်ဆိုတော့မရှိဘဲနေဆုလို့တုံးတယ်ဒါကြောင့်မလို့38ဒီမှာရှိနေပြီလေနော်ဆိုတော့ဖျားနံပါတ်1ဖြစ်ပါတယ်နော်ပုံမှန်က36လောက်ပဲဖြစ်မဲ့တင်တယ်36ဒီနောက်ကဒီမှာဆက်ခီကကြတော့ပဲအချောင်းဆိုးတာကွာဂေဒီအရှိမဘန်ပီဆိုရှိဘန်ပီက1ပိတ်တာဂေဒီကြတော့1ရှော့လာမှန်မယ်နော်မသိရင်တခါတည်းမရအောင်ပါနံပါတ်16နံပါတ်16ကကြတော့သူကဒီမှာအစားအသောက်တွေဘာဖြစ်နေလဲဆိုတော့တောက်ကျင်လာဆာဘာမှစားကျင်နေမရှိလို့ဒီမှာဒီရုပ်ဖြစ်နေပေါ့နော်ဘိုက်ကလည်းဒီမှာပြဘိုက်ကလည်းစားရမ်းနဲ့ဒီမှာစားကျင်တောက်ကျင်နေမရှိတဲ့အခါမျိုးပေါ့နော်နံပါတ်1ကဟာကီခေလာခါဇေလာရှောက်ကူယောက်ကူကနိုင်လားပုစကယောဤလားဆိုတော့ဒါကလည်းဆွမ်းနာပြောတဲ့အတိုင်းပဲနံပါတ်3မှာရှောက်ကူယောက်ကူကနိုင်စားတောက်ကျင်နေမရှိဘူးပေါ့နော်ဟာကီခေအန်ဂျနာခါဇေကအေးမိတာပုစကယောဤဆိုတော့နေရစတိုက်မူတာပြောနော်ဟုတ်ပြီနောက်ခုနံပါတ်19နံပါတ်19ကကြာဒီမှာကောင်းတယ်ဒီမှာဒါနဲ့ဘာလို့လဲတိုက်မိပါဆိုတော့ခူជីခူလာတတခူလာဟီခူလာဘစခဲရူလာဆိုတော့အဖြစ်တိုက်မိတယ်ဆိုရင်ဘယ်လိုသုံးလဲဘစခဲရူဘစခဲရူပေါ့နော်ခူជីခူကကြာခူជីခူဆိုတာကြာပါဆိုတော့ disk ဖြစ်သွားတယ်လဲသွားတယ်အမ6တိပါလဲသွားတယ်လို့ပါသုံးလို့ရတယ်တတခူကကြာခောက်တာခောက်တာလည်းပြောရိုက်တာလည်းပြောလို့ရရပေါ့နော်အမကလေးလေးဆိုဖင်လေးပြုတ်တယ်မလားဆိုတတကုလို့ပြောလို့ရတယ်ပြီးရင်တကယ်လို့မှဟိုဘုံနေပါလေဆိုတော့တီးတာဖြစ်သွားမှာပေါ့ဘုံတီးရလို့လည်းသုံးလို့ရတာ哦ပြီးနောက်တတကုဆိုရင်ရိုက်တယ်ခောက်တယ်ပေါ့ကွာပြီးနောက်နံပါတ်3ကကြာဟီကုကကြာတော့တူရိယာလေးဆိုရင်တော့ဂီတာဟီကုဂီတာတီးရပီယာနိုဟီကုသုံးလို့ရတယ်ဆွဲတာဆိုလို့လည်းသုံးလို့ရတယ်နော်ဟီကီမာဆိုတဲ့အဓိပ္ပာယ်မှာဟုတ်ပြီကျူဟာချိကျူဟာချိကကမလေးကဘာဖြစ်အရင်နေရလားちょっと怖い。ね、ジャポンも買おう。それはじゃあ、体がかなこ、顔がみんな、
ဥသေးကလက်မဟိစဟိစဆိုဒူအဲ့မှာဟိကြည့်ဆိုတာရှိတယ်ဟိကြည့်ဆိုတာတထောင်နော်အဲ့ဆိုတော့အဖေကနံပါတ်1ပဲဖြစ်လိမ့်မယ်အစမှန်နံပါတ်2ဖြစ်လိမ့်မယ်ခါအိုဒါမျက်နှာကိုပြောနေတယ်နောက်တော့မှာစပင်းရင်မျက်လုံးရင်အဲဘောနော်ဒါကြီးပြနေဆိုတော့ဒါကခါအိုပြောတယ်ဥသေးကလက်မနော်ဟဲ့ဘီပြန်ပြန်ကြိုလိုက်မယ်နောက်တစ်ခုနံပါတ်19နံပါတ်19ကသူဘာဖြစ်နေလဲသူမောနေလားကြည့်အောင်ပါနော်ဆိုဒါတို့ဤအမိုးဤခိခွေခါတို့ဤဆိုတော့အဲ့မှာခါတို့ဤကပေါ့ပေါ့ပါပါဖြစ်နေတာဒါလုံးဝဆန့်ကျင်ပဲပဲခိခွေရနေတာနေတာတော့အရက်ဆိုပူတာပေါ့ကွာဒီနေရာမှာတော့ဒါမဆိုင်ဘူးခိခွေလို့ပြောချင်တာလည်းမဟုတ်ဘူးအမိုးရလေးတာလေးတယ်လို့ပြောအောင်လဲဘာမှမတည်ထားဘူးအဖေကနံပါတ်1ဖြစ်လိမ့်မယ်ဓာတို့ဤဓာတို့ဤဆိုကြပါဦးရောလေးလံထိုင်မိုင်းနေဆိုတဲ့အသေးပဲမျိုးပေါ့နော်ခန္ဓာကဓာတို့ဤခန္ဓာကိုယ်ကလေးလံထိုင်မိုင်းနေလို့ပြောနေတဲ့ခါမှာဓာတို့ဤလို့တုံးနေတာ Okay cycle နံပါတ်20လေးပေါ့နော်နောက်ဆုံးဒါဘာလို့နေဆိုရေကူးတာပေါ့တယ်မလားဆိုတော့ခါဆဲကူလာအိုယောကူလာဘုံကာကူလာယကူလာဆိုဒီနေရာမှာတော့အိုယောကူပေါ့နော်အိုယောကူကရေကူးတာခါဆဲကူခါဆဲကူဆိုတာမသိရင်မရခါဆဲကူဆိုတာအိုခါနဲ့အိုခါဆဲကူလို့တုံးနေမှာပတ်စံကိုရှာတယ်ပတ်စံရှာတဲ့ခါမှာပတ်စံအလုံးလုံးပြီးပတ်စံရှာတယ်ဆိုရင်အိုခါနဲ့အိုခါဆဲကူခါဆဲကူခါဆဲကီမတ်စ်ဘုံကာကူကဒါကနောင်ကြီးဖြစ်လိမ့်မယ်ဘုံကာကူဆိုစာပေပြောတာပေါ့နော် literature ဆိုတဲ့အသေးပဲမသွားတယ်ယာကူကကျတော့ယာကီမတ်စ်ကနေပဲဖြစ်လိမ့်မယ်ယာကူဆိုတာกินတယ်ဆိုတဲ့အသေးပဲနော်တာကိုယာကီလို့ယာယာကီတိုရီလို့ဒါမယ်နော်အိုင်အိုပီအဲ့ဒါဆိုရင်တော့ဒီမှာအဖြေလေးရလည်းရှိပါတယ်ခင်ဗျားဆန်တော့ရမယ်ထင်ပါတယ်ဟိုက်ဟုတ်ပြီနောက်ဗီဒီယိုကျမှာဆက်ပြီးတွေ့မယ်လीနော်ဟိုက်ဘိုင်ဘိုင်